ကဲကျွန်တော်ဒီနေ့ကျွန်တော်မှာရှိတဲ့ဂီတာလေးနှလုံးပေါ့နော် Yamaha FG 820နဲ့ FGX 830ပေါ့နော်အဲ့ဒါကိုကျွန်တော်ကွန်ဗယ်လုပ်ပြချင်တာပါ။ဒီကျွန်တော်ဒီညာဘက်မှာရှိနေတဲ့ကျွန်တော်ဂီတာကတော့ FGX 830ပေါ့နော်ဘယ်ဘက်မှာရှိတဲ့ဂီတာကတော့အမဲရောင်ပေါ့နော်အမဲရောင်ကတော့သူက FG 820ပေါ့နော်ကျွန်တော်ဒီ FG 820ပါဆိုရင် original EQ မပါပါဘူး FGX 830C ပေါ့သူမှာတော့ original EQ ပါတယ်သူကကျွန်တော်ဒီ model number မှာ FGX ပါဝင် X ပေါ့နော် FGX ပါဝင်သူက EQ ပါဝင်ကျွန်တော်ဒီဘက်မှာကျတော့ UU FG ဖြစ်တဲ့ကြောင့် EQ ပါဝင်ကျွန်တော်ဒီ820 model ပေါ့ဒီအမဲ model မျိုးမှာလည်း FGX 820ဆိုလို့ရှိရင်သူကကျွန်တော် EQ နဲ့လာပါတယ်ပေါ့နော်အဲပြီးတော့သူက C လဲပါတဲ့အတွက်ကြောင့်လို့ဥပမာပေါ့နော်ဒီဘက်ကညာဘက်ကဆို FGX 830C ဖြစ်တဲ့ကြောင့် C ဆိုတော့ cut away ကိုခေါ်တာဖြစ်တဲ့ကြောင့်လို့ high ပေါ့နော်ပါသွားတယ်ကျွန်တော်ဒီ IC မပါတဲ့ခေါင်ကတော့ဘယ်ဘက်ကအမဲလို့ပြောတော့ cut away မပါဘူးကျွန်တော်ဖြစ်နိုင်တော့ရှင်းပြချင်တာကတော့ဒီ FG 820နဲ့ FG 830ရှင်းချင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်က UU FG 830မရှိတဲ့ခါကျတော့ကျွန်တော် UU ကျွန်တော်မရှိတဲ့ EQ parameter နဲ့ရှင်းပြပါမယ်။ဒါပေမဲ့ဆိုတော့သူက EQ parameter မပါတာပဲ၊ကွာခြားတာဖြစ်ဖြစ်ဂျန်နဲ့တက်နဲ့ဒီ guitar ကို build လုပ်ထားတဲ့၊တည်ဆောက်ထားတဲ့ quality ဘိုင်းတက်ထားပိုင်းအရအကုန်လုံးအတူတူပဲဆိုတော့သူအသံအနေထားပိုင်းအရလည်းအကုန်လုံးအနည်းဆက်ဆုံးအတူတူပဲဖြစ်မှာပေါ့နော်။အဲဒါကြောင့်ကျွန်တော်အသံစမ်းပြချင်ပါတယ်။အဲဒီမှာကျွန်တော်အရင်ဆုံးပြောပြချင်တာကတော့ဒီတက်တာပေါ့နော်။တက်တာကဘာတက်တယ်လဲလို့လဲဆိုတာပြောပြချင်ပါတယ်။ကျွန်တော်ဒီ Yamaha ဒီပဲ820နဲ့ပြောပြအောင်နော်ကျွန်တော်ဒီ Yamaha ဒီရဲ့820ဒီအမဲလေးပေါ့နော်ဒီအမဲလေးကတော့ဒီ top ကို solid နဲ့လုပ်ထားတယ်ဒီ back နဲ့ကျွန်တော် side ပေါ့နော် back နဲ့ side ကိုကြတော့သူက mahogany နဲ့လုပ်ထားတယ်ဒါပေမဲ့ top က solid နဲ့လုပ်ထားဆိုတော့ပြောချင်တာဟို top က solid spruce ပေါ့နော် tissue thick သူကဟို spruce ကိုကျွန်တော် tissue thick လို့ခေါ်တယ်ဒီပါဒီ tissue thick solid ဒါပေါ့ကျွန်တော် solid ဆိုတော့တက်တာတပြားလေးရနေပြီးတော့လုပ်ထားတာပေါ့နော်ဒီတော့သူ lemonade back နဲ့ side ကတော့ lemonade ဖြစ်တဲ့အခါကျွန်တော်သူကတော့အထက်သားခေါ်တာပေါ့နော်ကျွန်တော်တို့အမြင်တော့အထက်သားခေါ်နေတူပါတယ်အထက်သားကိုလုပ်ထားတာပေါ့နော်အထက်သားဆိုတော့ကျွန်တော်ကဒီ Yamaha တော့သူအထက်သားဝင်နေတယ်သူကသူ့ဒီ mahogany ဆို mahogany တက်ကိုပဲထပ်ထားတယ်လို့ကျွန်တော်လည်းဟိုဖားတယ်ဗျအဲ့တော့ကျွန်တော်အတိအကျမသိဘူးပေါ့နော်ဒါပေမဲ့သူကခုနကလို့ဒီ top က solid tissue ကျွန်တော် back နဲ့ side က lemonade mahogany ပေါ့နော်ဒီပြီးတော့ဒီကျွန်တော်ဒီ guitar fingerboard ကို rose wood နဲ့လုပ်ထားတယ်ဒီ neck ကိုကတော့သူက mahogany နဲ့လုပ်ထားတယ်ဒါပေမဲ့ကျွန်တော်ဒီ neck ပေါ့နော်ကျွန်တော် camera မမြင်အောင်ဒီ neck ကတော့ mahogany နဲ့လုပ်ထားတယ်နော်ဒီ fingerboard ကောင်က rose wood နဲ့လုပ်ထားတယ်နော်ဒီ bridge ကလည်း rose wood ပဲပေါ့နော်အဲ့ဒီကောင်တော့ကျွန်တော်တို့ဈေးရဈေးနှုန်းရဆိုရင်တော့စင်ကာပူဒေါ်လာ900ဝန်းကျင်လောက်ရှိတယ်။အမောင်ငွေနဲ့ဆိုရင်တော့12သိန်းဝန်းကျင်လောက်ရှိမှာပဲ။လက်ရှိပေါက်ဈေးနဲ့ပြောတော့ပေါ့နော်။ဟုတ်။ဒီကောင်ကတော့830C ပေါ့နော်။တော့ FG 830ဒီတက်တယ်။တော့ top က solid spruce solid spruce ဆိုတော့ကျွန်တော်ခုနက tissue ကိုခေါ်ပါဘောနော် tissue solid ဖြစ်တယ် solid ဆိုတော့တက်သားတပြားတွေကနေယူထားတဲ့တက်ဖြစ်တယ်ကျွန်တော်ဒီရဲ့ back နဲ့ side ကတော့ rose wood ကိုတောင်းပြီးထားတယ် rose wood ကမှသူကအထက်သားပေါ့နော် lemonade ပေါ့ lemonade ပေါ့နော် lemonade ထက်သားလို့ထားတယ်ဒါပေမဲ့သူကခုနလိုမျိုးသူ့ရဲ့ဒီရဲ့ finger board ပေါ့နော်ဒီ finger board ပေါ့ဒီရဲ့ neck ပေါ့ neck ကလည်းသူ mahogany လုပ်ထားတယ်ဒီရဲ့ finger board ကတော့သူက rose wood နဲ့လုပ်ထားတယ်သူလည်းဒီလိုပဲဒီ bridge ကလည်း rose wood ပဲပေါ့နော်အဲ့တော့သူတို့ရဲ့အတန်လေးတွေကိုကျွန်တော်စမ်းပြမယ်သူကတော့စင်ကာပူဒေါ်လာ800ဝန်းကျင်ပေါ့နော်ဈေးနှုန်းရ800ထက်မှာရှိတယ်ဗျ820လောက်ဒီအလောက်ဝန်းကျင်ဆိုတော့ဘာမောင်ငွေနဲ့ဆိုရှင်မောင်ငွေနဲ့ဆိုရှင်ကျွန်တော်တို့သိန်း20ပါဝန်းကျင်ပေါ့နော်သိန်း20ဝန်းကျင်မှာရှိတယ်ဗျသူကတော့ဈေးတဲ့ကြီးရဲ့830မော်ဒယ်ကတော့820တဲ့မြင့်တဲ့အတွက်ကြောင့်သူရဲ့ဒီ
လောက်ထားတာတော့နည်းနည်းတော့ပိုကောင်းအောင်လောက်ထားရပြဒီအင်းလေးခေါ်တာဒီဒါလေးရောဒီဘေးကကျွန်တော်တို့ဂီတာဘေးအပတ်ပေါ့နော်အပတ်တွေလည်းဒီနည်းနည်းဒီထိတ်ကြီးပေါ့ headstock ထိတော့တော့ဒီဂီတာဘေးအပတ်လေးတွေပါသွားထားတွေ့ရတယ်ပြအဲကျွန်တော်အသံချက်စမ်းပြမယ်နော်Organ you just saw me.ခံပြီးတော့ကျွန်တော်တို့ပြောဆိုကြတာတော့ဒီကျွန်တော်ဂီတာ review လုပ်တယ်လို့ပြောဆိုတာတော့ဒါဒီ Rosewood ဒီကျွန်တော်တို့ကျွန်တော်အတန်ဒီပိုကြည်လင်းတယ်ပြီးတော့ခါကျကျွန်တော် mid တန်ပေါ့နော်အလယ်တန်နှိပ်တယ်ဟောကျွန်တော် mid တန်ဆိုတော့ကျွန်တော်တို့ cassette equalizer ကိုကြည့်လို့ရှိရှင်ကျွန်တော်တို့ဒီဘက်မှာတစ်ဖက်မှာ bass ဘက်ပေါ့နော်ကျွန်တော် bass ဘက်မှာ bass ညာဘက်က treble ရှာတယ်ပေါ့ဘယ်ဘက်က bass low ပေါ့နော်ကျွန်တော် bass တန်ပေါ့အလယ်မှာတော့ mid ဆိုတော့ကျွန်တော်မေတ္တာခေါ်တော့နော်ကျွန်တော်ဒီအလေတံပေါ့ကျွန်တော် vocal voice တံပေါ့ဗျာအဲအဲ့ရဲ့အတံကကျွန်တော်ဒီ equalizer ပါစပ်ပုံလေးရှိတယ်လို့ပေါ့ဒီရဲ့ rose voice အဲ့တံကိုထွက်တယ်ပေါ့နော်အဲဒီမဟောဂနီကျတော့သူကနည်းနည်းတန်းနေပုံလေးတော့ကျွန်တော် equalizer flat လောက်ထားတဲ့အတံပုံစံမျိုးထွက်တယ်အဲ့တော့ဒီကောင်ကတော့အတံနည်းနည်းပုံတိမ်နေဒီမဟောဂနီပေါ့ကျွန်တော်ဒီဟုတ်ဒီကောင်ဆိုဒီ rose voice ကတော့အတံနည်းနည်းပုံတိမ်နေနည်းနည်းပုံကြည့်ရယ်ဟိုကျွန်တော်ဒီမဟုတ်ကနေကြတော့သူကအတန်းပူကျဲတယ်ဒါပေမဲ့ကြည်လင်မှုကတော့ဒီဟိုတော့ rose ဘယ်တော့မရှိဘူးเนาะဒါသူ့ရဲ့ဂုံတက်တီတွေကိုဒီလိုမျိုးဟိုကျွန်တော်တို့ရေးသားကြတာတွေ့ရတယ်နော်အဲ့တော့ဒီကျွန်တော်ဒီအခုဒီကတာတစ်ခုရှင်းစမ်းကြည့်ရအောင်ပါလေအဲ့လိုမျိုးခက်စင်ကျွန်တော်နားရမှာတော့အဲ့လိုမျိုးကြားတယ်ဆိုခက်စင်တယ်ဒီကတာကြည်ရယ်ကျွန်တော်ဆောနာကတာဒီပူကျဲတယ်ဒါပေမဲ့ကြည်လင်မှု
ပိုင်ကြိုင်လို့ဒီ rose book ကိုမမီလို့ကြာဒါမဲ့လည်းကျွန်တော်ပြောသွားသလိုပဲဒီကောင်ဒီ back နဲ့ side ကတချို့ guitar တွေကတော့သူတို့က laminate ဆိုတာတော့အလှလောက်ပဲလုပ်တဲ့အတွက်ကြောင့်ထပ်သားဖြစ်တဲ့အတွက်ကြောင့်အပေါ်ရန်အတော်တော်လောက်ပဲတကယ် rose book သုံးထားတဲ့ခါကျတော့သူကထူးခြားမှုမရှိဘူးလို့ပြောကြတယ်ဒါမဲ့ကျွန်တော်ဒီ Yamaha guitar မှာတော့ကျွန်တော်မြင်တဲ့လောက်ကသူအတွင်းမှာလွားတယ် rosewood ပဲလို့ကျွန်တော်မြင်တယ်ဘာလို့သူတစ်ကြောအရာပေါ့နော်ကျွန်တော်ကြည့်ရတစ်ကြောအရာတော့ rosewood တစ်ကြောပဲပေါ့နော်အာပြီးတော့ဒီကောင်ဆိုတဲ့အလိုပဲကောင်မဟောဂနီအလွာ lemonade ဖြစ်ပြီးမဲ့လေသူကဟောမဟောဂနီ lemonade ဖြစ်ပေါ့နော်ဒီကောင်ဒီမဟောဂနီ rosewood ဒီ A3 ဆို rosewood lemonade အစ်စ်ပေါ့နော်ဖြစ်တဲ့ကြောင်ဖြစ်မင်းနဲ့ဒီဟောအတန်ကခုနကပေါ့သူတို့တွေဒီ internet မှာရေးထားသလိုမျိုးပုံသက်တည်မျိုးပေါ့နော်အဲ့တော့တွေ့ရတယ်ကျွန်တော်တယောက်ခွဲကြာဒီရဲ့ပေါ့နော်ကျွန်တော်အပြင်မှာတော့အဲ့လိုမျိုးပဲတေချာပေါ့ပေါ့ရပါတယ်ကျွန်တော်ဒီတယ်လီဖုန်းကနေတန်ဖန်းထားတဲ့အတန်းတော့အဲ့လိုဖြစ်မဖြစ်တော့ကျွန်တော်တေချာမသိဘူးပေါ့နော်အဲ့တော့ကျွန်တော်အခုဒီဗီဒီယိုတည်းဆက်မပြောလို့ပါလဲဒီဂီတာနဲ့လက် Rosewood လိုချင်တာလားမဟုတ်ဘူးလိုချင်တာလားဆိုတော့ဒါနဲ့ဆုံးဖြတ်လို့ပေါ့ Yamaha အမျိုးသားထဲမှာပြောတာပေါ့နော်ဆုံးအကြမ်းမြင်တော့ပြီးလို့ရအောင်ကျွန်တော်ကျွန်တော်ရှိတဲ့ဒီကားလေးကိုဆိုတော့ producer ဖြစ်ဖြစ်ပါတယ်ကျေးဇူးများတယ်